Okay အားလုံးပဲမင်္ဂလာပါကျွန်တော် channel ပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ relay နဲ့မီးပြတ်မီလာလုပ်တဲ့နည်းရဲ့ကျွန်တော် short current ကို relay နဲ့ကာကွယ်တဲ့နည်းရဲ့ဒီမျိုးမိတ်တုံတွေကို relay နဲ့လွယ်လွယ်ကူလုပ်ရတဲ့အကြောင်းအရာတွေကိုပြောပြပေးတော့ပါမယ် Okay ကျွန်တော်ပထမအဆုံးအနေနဲ့ relay နဲ့မီးပြတ်မီလာလုပ်တဲ့နည်းကိုပြောပြပေးတော့ပါမယ်ဒီမှာလိုအပ်တာ relay ဖြစ်ပါတယ် relay မှာကျွန်တော်ဒီ9 pin relay ကိုမသုံးမနဲ့ကျွန်တော်ဒီ10 pin relay နဲ့သုံးမှာဖြစ်ပါတယ်သူ့ကိုကျွန်တော် diode အစရမထက်ပဲရိုးရှင်းလုပ်တဲ့နည်းကိုပြောပြပေးတော့ပါမယ်ကျွန်တော်10 pin relay သုံးပါမယ်10 pin relay သုံးရတဲ့အကြောင်းရင်းကကျွန်တော်တစ် line ကိုကျွန်တော် DC တစ် line ကို AC သုံးမှာဖြစ်ပါတယ်အဲ့တော့10 pin relay မှာကျွန်တော်ဒီမူလီစုပ်ထားတဲ့ຢာတွေကကျွန်တော် coin ဖြစ်ပါတယ်အဲ့တော့ကျွန်တော်သူ့အဆက်အသွယ်ရှိမရှိနဲ့ multimeter နဲ့ကျွန်တော်ဆက်သွယ်ရှိတိုင်းပြပါမယ် multimeter ကိုကျွန်တော်အတန် scheme မှာထားပြီးတော့တိုင်းပါမယ်ဒါမှမဟုတ် on scheme မှာထားပြီးတိုင်းပါမယ်အဲ့တော့ဒါအဆက်အသွယ်ရှိပါတယ်အဲ့တော့ကျွန်တော်ဘာမှမသိတဲ့သူတွေကတော့ဒီဆက်သွယ်ပုံသိမှာမဟုတ်ဘူးအဲ့တော့ဒီလိုမျိုးအရင်ဆုံးကျွန်တော်မီတာလေးနဲ့ရှောက်ပြီးတော့အဆက်အသွယ်ရှိမရှိစမ်းပါဒါဆိုရင်တော့ကျွန်တော်အဆက်အသွယ်မရှိပါဘူးအဲ့တော့ကျွန်တော်ဒီလိုအရှိလိုက်ပြန်ပြီးတော့ပြန်တိုင်းကြည့်ပါမယ်Okay ဒီလိုအရှိလိုက်ပြန်တွဲကြည့်တဲ့အခါမှာတော့ဒါ relay မကတ်နေတဲ့အနေထားမှာအဆက်အသွယ်ရှိပါတယ်ကျွန်တော် relay ကတ်လိုက်မယ်ဆိုရင်အလယ်ငုတ်လေးကတော့ဒါကတ်နေမှာဖြစ်ပါတယ်အခုအလယ်ငုတ်ကိုတိုင်းကြည့်တဲ့အခါမှာဘိန်းငုတ်တိုင်းကြည့်တဲ့အခါမှာ relay မကတ်လို့ကျွန်တော်အဆက်အသွယ်ရှိရယ်ဒါနှစ်ဖက်လုံးလည်းဒီလိုမျိုးအဆက်အသွယ်ရှိနေပါတယ်ဒီလိုမျိုး relay မကတ်တဲ့အခါမှာဒီအဆက်အသွယ်မရှိပါဘူးကျွန်တော် relay ကတ်အောင်ကျွန်တော်ပို့ပေးလိုက်မယ်ဆိုရင်အလယ်ငုတ်လေးကဒါအဆက်အသွယ်ရှိမှာဖြစ်ပါတယ် Okay အဲ့ဒါကိုကျွန်တော်relay ကိုကျွန်တော်ပို့ကျွေးဖို့အတွက်ကျွန်တော်ခဲဆော်လိုက်ပါမယ်ဒီမှာကျွန်တော် 1A adapter သုံးတယ်သူ့ကို9ဖို့ပေးုံနဲ့ relay ကကတ်ပါတယ်အဲ့တော့ကျွန်တော်တစ် line မှာကျွန်တော် DC ထည့်မယ်တစ် line မှာ AC ထည့်ပါမယ် Okay ဒီအရင်ဒီ relay မကတ်တဲ့အနေထားမှာဒီဘေးနှစ်ဖက်ကကျွန်တော်တို့ open ဖြစ်နေမှာဖြစ်ပါတယ်ဖွင့်ထားပဲအနေထားဖြစ်ပါမယ် Okay ကျွန်တော်ဒီမှာDC နဲ့စပြပါမယ်ဒီစမ်းမှုဆိုရင်ကျွန်တော်ဘေးနာကငငုတ်ချိတ်လိုက်တဲ့ခါမှာရရလင်းနေတယ်ကျွန်တော်ပလက်ထိုးလိုက်တဲ့ခါမှာဒီက auto relay cut သွားအတွက်ပိတ်တော့ပါတယ် Okay ကျွန်တော်ဘတ်တက်ပြတောင်ချွတ်လိုက်တဲ့ခါမှာပြီးပြန်လဲပါတယ်ဒါပေမဲ့တက်လက်ခါမှာပြီးပိတ်သွားပါပြီ Okay ဒါဆိုတော့ကျွန်တော် DC တစ် line ရပြီကျွန်တော် AC line အောင်တော့ကျွန်တော် AC နဲ့စမ်းမပြဘူးကျွန်တော်မှာ DC နဲ့လွယ်လွယ်ပြရတဲ့အတွက် DC နဲ့စမ်းပြပါမယ်အဲ့တော့ကျွန်တော် DC မှာ AC ဘက်မှာကျွန်တော်ဒီအလယ်ငုံနဲ့ကျွန်တော်ဒီဘက်ငုံချိတ်လိုက်တဲ့အခါမှာမီးမလင်းပါဘူး Okay ကျွန်တော်adapter ထိုးလိုက်တဲ့အခါမှာ AC ဆက်စမ်းပြတဲ့ဘက်ကျွန်တော်လင်းနဲ့ဖလက်ဖြုတ်လိုက်တဲ့အခါမှာဒီဘက်မီတစ်ချမ်းလင်းပါတယ်ဒီသဘောတရားနဲ့ကျွန်တော်တစ်ဖက်ကို DC တစ်ချက်ကို AC သုံးလို့ရပါတယ် Okay ကျွန်တော်ဒီနည်းနဲ့ auto on off ကျွန်တော်မီးပြတ်မီလာလောက်ဖန်တီးလို့ရပါတယ်9 pin relay မသုံးဘဲနဲ့ကျွန်တော်10 pin relay နဲ့လွယ်လွယ်ကူကူလုပ်လို့ရတဲ့နည်းပြတ်ပါတယ် Okay ကျွန်တော်အဆင်ပြေမှထင်ပါတယ်ကျွန်တော်နောက်တစ်နည်းကတော့ short current ကို relay နဲ့ကာကွယ်တဲ့နည်းဖြစ်ပါတယ်အရင်ဆုံးလုပ်တာတော့ကျွန်တော် 5 pin relay ဖြစ်ပါတယ်ပြီးတော့ push button လုပ်မယ်အဲ့တော့ကျွန်တော်ဒီ relay ရဲ့ကျွန်တော်ပုံစံမှာတစ်ဖက်ကို push button တစ်ဖက်ကိုချိန်မယ်ပြီးရင်ဒီဘက် coin စမှာကျွန်တော်ကဲဆော့ပေးပါမယ် Okay ဒီလိုပြီးရင်တော့ကျွန်တော်ဒီ coin စနဲ့ဒီဘက်ဒီဘက် close on ဘက်မှာချိန်ပေးပါမယ် relay ကရင် app ပြန်ကျွန်တော် on ဖြစ်ပါမယ်ပြီးသွားရင်တော့ကျွန်တော် LED ကိုအနီးနဲ့အစိမ်းသုံးပါမယ်ကျွန်တော် LED ကိုကျွန်တော်အနောက်ဘက်မှာ on ဘက်မှာချိန်ပါမယ်နောက် LED အနီးကိုတည်းကျွန်တော်အပေါင်းချင်းနှုတ်ချိန်မှာဖြစ်ပါတယ်အဲ့တော့ဒီ LED အပေါင်းဘက်မှာကျွန်တော် LED အပေါင်းဘက်ထပ်ချိန်ပေးပါမယ်ကျွန်တော်ဟိုဘက်ကျွန်တော် off တာတဲ့အဘက်မှာတော့ကျွန်တော်အနှုတ်ချိတ်ပေးပါမယ်ပြီးသွားရင်ကျွန်တော်ဒီနှစ်ခုကိုချိတ်ပေးပါမယ်ပြီးသွားတော့ကျွန်တော် resistor မှာကျွန်တော် 1.8 သုံးလို့ရတယ်ဒါမှမဟုတ် 1k သုံးလို့ရတယ် 1.5k သုံးလို့ရပါတယ်အဲ့တော့ကျွန်တော် LED ရဲ့အလယ်မှာကျွန်တော် resistor ကိုချိတ်မယ်ပြီးသွားရင် coin တစ်ဖက်မှာကျွန်တော် ready resistor ကိုကျွန်တော်ချိတ်ပါမယ်လုပ်ပြီးရင်တော့ကျွန်တော်ပို့ပေးပါမယ်ကျွန်တော်သူ့ကို9ဖို့ပေးလို့ရတယ်ကျွန်တော်12ဖို့ပေးလို့ရပါတယ်ကျွန်တော်အပေါင်းရိုးကိုတော့ကျွန်တော်ဒီ
relay ရဲ့ point မှာချိန်ပြီးတော့ပုံစံကိုအနှုတ်ကိုတော့ကျွန်တော်ပုံစံမှာချိန်ပေးပါမယ်ကျွန်တော်ဒါတော့အထွက်ဖြစ်ပါတယ်အထွက်အပေါင်းကျိုးဖြစ်ပါတယ်ဒါလည်းအထွက်အနှုတ်ကျိုးဖြစ်ပါတယ်ဒီလိုပြီးတော့ကျွန်တော်စမ်းကြည့်ပါမယ်ဒီကောင်ကိုနိုင်ဖို့နဲ့ဆန်းလို့ရတယ်လို့ကျွန်တော်တွဲဖို့နဲ့လည်းသုံးလို့ရပါတယ်ကျွန်တော်ဒီလိုနေထားမှာဒါကတော့ကျွန်တော်ရှော့မကြတဲ့အနေထားပါရှော့ကြတဲ့အနေထားလုံးကျိုးပူးသွားမယ်ဆိုတော့ကျွန်တော် relay ကကျွန်တော်မကတ်ပဲနဲ့ကျွန်တော် off ပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်မကတ်တဲ့အနေထားပါမကတ်တဲ့အနေထားမှာကျွန်တော်လင်းပါမယ်ဒါကတော့ကျွန်တော်ကတ်သွားတဲ့အနေထားဖြစ်ပါတယ်ဒီဟာကျွန်တော် spot rating နေရာမှာလည်းကျွန်တော်တို့စာထိုးသုံးပြရတယ်ဒါမှမဟုတ်ရင်ကျွန်တော် short ကြရတဲ့ current မှာဒီလိုမျိုးဒါလေးထည့်သွင်းပြီးတော့အသုံးပြုလွယ်လွယ်ကူကူအသုံးပြုလို့ရပါတယ်โอเคအဆင်ပြေမယ်လို့ပြောနေပါတယ်โอเคကျွန်တော်တို့နောက်ဆုံးတနည်းကိုတောက်ပါမယ်โอเคဒီလိုမိတ်ဖန်နေဖို့အတွက် relay လုပ်မယ် capacitor ဒီက 35 volt လုပ်မယ်ကျွန်တော် LED တွဲဖို့လုပ်မယ်ပြီးရင် resistor 200အောင်300အောင်210အောင်စသဖြင့်လုပ်ပါမယ်ကျွန်တော်ခဲဆွဲပုံတော့ကျွန်တော်ပုံမှာပဲအမြန်လေးပြလိုက်ပါမယ်ပြီးရင်တော့ resistor ကို220အောင်ဒါမှမဟုတ်330အောင်ဒါမှမဟုတ် preset နေလည်းထည့်သုံးလို့ရပါတယ်ကျွန်တော်ပြီးရင်တော့ LED အနှုတ်ကျိုးတွေကိုကျွန်တော်ပို့ပြီးတော့ခဲဆွဲလိုက်ပါမယ်ပြီးရင်တော့ကျွန်တော် relay မှာ capacitor ရဲ့အနှုတ်မှာခဲဆော့မယ်ပြီးရင်တော့အပေါင်းတချိုးစီကိုကျွန်တော် relay ရဲ့ offshore တွေမှာလိုက်ပြီးတော့ခဲဆော့လိုက်ပါမယ်ပြီးသွားရင်တော့ကျွန်တော်ကိုကျွေးဖို့အတွက်ကျွန်တော် relay ရဲ့ပုံစံမှာကျွန်တော် battery အပေါင်းချိန်မယ်အနှုတ်ကျိုးတော့ capacitor အနှုတ်နဲ့တိုက်ရိုက်ကျွေးလိုက်ပါမယ်ဒါပြီးတော့ကျွန်တော်တွဲဖို့နဲ့ဆန်းလို့ရပါပြီโอเคရပါပြီအနည်းအမြန်လုပ်ချင်တယ်ဆိုရင်တော့ကျွန်တော် resistor လေးကိုအပြောင်းလဲလုပ်ပြီးုံနဲ့အဆင်ပြေပါမယ်အားလုံးကိုကြည့်ရှုပေးကျေးဇူးများတင်ပါတယ်ချိန်နေတဲ့အရင် like subscribe လုပ်ပေးတော့ရပါတယ်